mingla ba myama platform ye tane da teline mya suzi tin set mu sisiga ni chot su lite par de ni twae tin set pe chin ne tane kaun sin twe ga lo tie yak go 6 na yi law da he si mi ya lo yangon pa win myut ji re ma solar ton pyu mu twin che la de so de tin atai myin gan pgo ga swe jet tin tha di amu twae u phyo min daing ne zani phit tu ro go pyat kho tat te phi sit se mu mya pyu lut khe de so de tin kamoria nai gan ma jin pa khe de asia ye phwe ni la gan do စစ်ကောင်စီရဲ့ပြည်တယ်ရေးတူဝင်ကြီးတက်ရောက်ခဲ့ရတဲ့ဆိုတဲ့တင်ယူကရိန်းကိုကျိုကျောတိုက်ခိုက်မှုကိုစစ်ပွဲလို့ခေါ်ရင်တော့2015နှစ်မှမယ်ဥပဒေပြဋ္ဌာန်းပြီးပူတင်ကမီဒီယာကိုနှိမ်နှင်းနေတယ်ဆိုတဲ့တင်ဂျပန်ကဖရက်ရှာပေါ်နောက်ထပ်အေးအေးပိတ်ဆို့မှုတွေပြုလုပ်ကရင်းနှံတက်စီရေးပြစ်စီကိရိယာများတင်ပို့မှုကိုတားမြစ်တယ်ဆိုတဲ့တင်ဆရာတွေပဲဖြစ်ပါတယ် မတော်ဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့ဒီတဲ့ဘုတ်ကတော့တရက်ကို6နိုင်ီလောက်တာလျှက်စစ်မီရလို့ရန်ကုန်ပါဝင်မြို့ကြီးတွေမှာဆိုလာသုံးပြမှုတွင်ကျယ်လာတဲ့ဆွဲတဲ့ရင်းကိုတင်ဆက်ပေးကြပါရစေ။ရန်ကုန်ပါဝင်မြို့ကြီးများမှာတရက်ရင်းလျှက်စစ်မီ6နိုင်ီမှ8နိုင်ီဝန်းကျင်ခန့်တာရရှိတာကြောင့်ဆိုလာသုံးပြမှုတွင်ကျယ်လာတယ်လို့လျှက်စစ်ပစ္စည်းလက်ကားရောင်းဆိုင်များထံမှသိရပါရစေ။အရင်ကဆိုလာဈေးကွက်ကို네ပယ်လျှက်စစ်မီမြရရှိတဲ့ဒေတာများရင်သာတက်စင်ကြတော့လေလက်ရှိချင်း မြုပ်ပြများမှာပါလျှက်စမိလုံးလုံးဆိုမရရှိတော့တာကြောင့်ဆိုလာဝယ်လိုက်လာတာပဲဖြစ်ပါတယ်။လျှက်စမိကလာတဲ့အချိန်လားပြက်တဲ့အချိန်ပြက်နေတော့ဘာလို့မှလှုပ်လို့မရဘူး။မိက်ဆက်ဆိုရင်လည်းစီစင်းတဲ့သုံးဖို့အဆင်မပြေတော့ဆိုလာကိုပဲစိတ်ဝင်စားလာကြတဲ့အရင်ကအိမ်သုံးအနေထားလို့ဆိုရင်6-7သိန်းလောက်သုံးရင်အဆင်ပြေပေမဲ့အခုကတော့ဆိုလာကားပါဈေးလိုက်တက်တော့15သိန်းလောက်သုံးမှအဆင်ပြေမှအခုအဟောင်းဈေးွက်စကန်ရောက်တဲ့ဈေးွက်မှာဆိုရင်ဆိုလာကအရောဝယ်ဖြစ်ဆုံးပဲ။ လျက်စင်မီကတော့အာကိုနီလုတ်ကိုမရတော့ဘူးလို့တန်နေမြို့နယ်တွေဥရောမင်းကမြေမှာပလက်ဖောင်းကိုပြောပါရဲလက်ရှိမြန်မာနိုင်ငံမှာရန်ကုန်ပအွင့်မြို့ကြီးများမှာလျက်စင်မီပြတ်တောက်မှုများဖိုမိုဖြစ်ပွားလာပြီးတရက်လင်း6နေဝင်းကျင်လောက်သာလျက်စင်မီရရှိတာကြောင့်အိမ်တွင်းသေးစားစီးပွားရေးလုပ်ငန်းတချို့ရပ်တီးလဲပက်ရခက်ခဲလာတာကြောင့်နေရောင်ကြီးစွမ်းရုံဆိုလာပစ္စည်းမျိုးကိုအသုံးပြုရန်ကြိုးပမ်းလာခြင်းဖြစ်တယ်လို့သိရပါရဲ LSMM မိများရှိတာကြောင်ရန်ကုန်မြို့တွင်တိုက်ခန်းတချို့မှာလည်း၃ဆွဲကြီးရရှိရန်အခက်အခဲများရှိလာတာကြောင်မိစက်ဖြင့်တနအိုက်ကိုတတ်မှတ်အခကြေးငွေပေးပြီးခြေလိုက်တင်ပေးတဲ့ sequel တခုလဲပေါ်ပေါက်လျက်ရှိတာလည်းဖြစ်ပါရတဲ့အတိုင်းပင်ကပုံကွာဆွဲချက်တင်ထားသည့်အမှုအတွက်ဥပဖြွင့်မင်းသိနဲ့စနီးဖြစ်သူတို့ကိုပြန်ခေါ်သက်တေဖြင့်စစ်ဆေးမှုများပြုလုပ်ခဲ့ရတဲ့ဆွဲတဲ့တင်ကိုတင်ဆက်ပေးကြပါရတဲ့ တိုင်းမင်းငယ်ပုတ်ကိုဒေါ်ဆန်းစုကြည်အားဆွေကြက်တင်ထားတဲ့အဂရိအမှုအတွက်ဥပျုံမင်းသိမ့်နဲ့ဇနီးဖြစ်သူဒေါ်ခင်မီကျွဲတို့ကိုပြန်ခေါ်တတ်တဲ့ပြစ်စစ်ဆေးမေးမြန်းမှုများပြုလုပ်ခဲ့တယ်လို့တရားဝင်နှိဆက်တီတိုင်ဝဲထံကသိရပါရယ်။အတိုင်းမင်းငယ်ပုတ်ကိုဒေါ်ဆန်းစုကြည်အားဆွေကြက်တင်ထားတဲ့ဥပျုံမင်းသိမ့်ထံမှာရွှေနဲ့ဒေါ်လာများရဲ့လက်ကဲရာယူခဲ့တယ်ဆိုသည့်အဂရိအမှုကိုမက်လာခုနှစ်ရက်နေကနေပြည်တော်ရှိအထုတရားုံးမှာရုံချင်းကြမ်းနာစစ်ဆေးခဲ့တာပါ။အဆိုပါရုံချင်းကြမ်းနာစစ်ဆေးမှုမှာတိုင်းမင်းငယ်ပုတ်ကိုဆွေကြက်တင်ထားသည့် အဂတိမှုအတွက်ဥပျိုးမင်းသိမ်းတဲ့ဇနီးဖြစ်သူဒေါက်တာမိမိကျွယ်ပါဝင်အဂတိကော်မရှင်ရဲ့စုံစမ်းစစ်ဆေးမှုဥရေသထို့ကိုပြန်ခေါ်တက်တဲ့အဖြစ်စစ်ဆေးခဲ့တယ်လို့ဆိုပါရဲ။ NLD ဆိုရလက်ထက်ကဥပျိုးမင်းသိမ်းသည့်ရန်ကုန်တိုင်းဝန်ကြီးချုပ်အဖြစ်တာဝန်ယူခဲ့စဉ်ကအတိုင်းမငယ်ပုံကောရွှေနဲ့ဒေါ်လာများပေးခဲ့တယ်ဟုဆိုတာကြောင့်ကြုံ့ချင်းများမှာထรัဆမှုများရှိခဲ့တယ်တော်လဲတက်တဲ့တစုံတရာပြတ်သားနိုင်ခြင်းမရှိသည့်ဘောရှေ့နေဘက်ကထောက်ပြပြောဆိုမှုများရှိတာပါ။ ယခုကဲ့သို့အပြိုမိသိမ့်ထမှာရွှေနဲ့ဒေါ်လာများလက်ခံရယူခဲ့သည့်ဆိုခြင်းနဲ့ဆက်လင်ပြီးထက်ဆူကြများသည့်အခြေအနေရှိကြသောတိုင်မင်ငံပို့ကောကထက်ဆူထားတော့လေတရားရုံးကဖေဗူလာ28ရက်နေ့မှာအမှုအားဆွဲချက်တွေကြောင့်အမေချမှတ်ခဲ့တာလည်းဖြစ်ပါတယ်ကမ္ဘောဒီးယားနိုင်ငံမှာကျင်းပခဲ့တဲ့အာဆီယံရဲပွဲညီလာခံတို့စစ်ကောင်စီရဲ့ပြည်ထောင်စုဝန်ကြီးတက်ရောက်ခဲ့ရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ် ကမ္ဘောဒီးယားနိုင်ငံမှာလေးရချင်ပါပြုလုပ်ခဲ့တဲ့အကျင့်၄၀မြောက်အာဆီယံရဲဖွဲ့ညီလာခံတို့စစ်ကောင်စီရဲ့ပြည်ထောင်စုဥက္ကဋ္ဌဒူရီယာဥက္ကဋ္ဌမြန်မာနိုင်ငံရဲတပ်ဖွဲ့ရဲချုပ်ဒူရီယာပိုချုပ်ကြီးတန်းလိုက်တဲ့ကိုယ်စလဲဖွဲ့တက်ရောက်ခဲ့တယ်လို့သတင်းထုတ်ပြန်ကြတွေကသိရပါရတယ်။အဆိုပါအာဆီယံရဲဖွဲ့ညီလာခံအားကမ္ဘောဒီးယားနိုင်ငံဖနောင်းပင်မြို့မှာမက်စ်လာ၁ရက်နေ့ကစတင်ပြီးမက်စ်လာ၄ရက်နေ့ထိကျင်းပခဲ့ကာဒူရီယာပိုချုပ်ကြီးတန်းလိုက်ဦးဆောင်ပြီးအဆင့်မြင့်ရဲရဲစီများပါဝင်တဲ့မြန်မာကိုယ်စလဲဖွဲ့တက်ရောက်ခဲ့တာဖြစ်ပါရတယ်။ ဤလက္ခဏာစည်းဝေးမှာစိုက်ဘာမှုခင်ခီးတွားစာရွက်စာတမ်းအထူးပြုလို့မှုပြမှုဆိုင်ရာကိစ္စရပ်များနဲ့ဆက်လင်ပြီးအပြန်အလှန်ကူညီပေးရေးပြင်အာဆီယံရဲဖွဲ့ဝင်နိုင်ငံများကြားချိတ်ဆက်ဆောင်ရွက်နိုင်ရေးဆွေးနွေးမှုများပြုလုပ်ခဲ့တယ်လို့ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကလည်းတွစ်ဆုံခဲ့တယ်လို့ဆိုပါတယ်။မြန်မာနိုင်ငံရဲတပ်ဖွဲ့အနေနဲ့အာဆီယံရဲဖွဲ့အတွက်တွင်မှုယုံအလို့မှုဆောင်ညှိကြရေးမှုတာဝန်ကို၂၀၂၂ခုနှစ်မှ၂၀၂၃ခုနှစ်ထိတာဝန်ထမ်းဆောင်သွားဖို့ရှိတယ်လို့သိရပါတယ် ဤလာကတော့အာစီအမ်ဖွဲ့ဝင်ဆယ်နိုင်ငံမှရဲကြုံများနဲ့အစိမ်းပြရဲရဲရှိများပါဝင်အင်တာပိုတရုတ်ဂျပန်ကိုရီးယားရုရှားနယူးဇီလန်တူရကီပြည်တိန်နဲ့ဩစတေးလျနိုင်ငံတို့မှရဲကြုံများအပြင်လေးလဘက်နိုင်ငံများအဖြစ်ကနေဒါပြင်သစ်နဲ့အမေရိကန်နိုင်ငံခြေဆိုင်ပီပီဆိုင်ရာရဲကြုံများတင်တဲ့ FBI တို့မှအစိမ်းပြရဲရဲရှိများလည်းတက်ရောက်ခဲ့ကြတာဖြစ်ပါတယ် ဆလာဗီယူကရိန်းကိုကျူးကျော်တိုက်ခိုက်မှုကိုစစ်ပွဲလို့ခေါ်ရင်တော့2015နှစ်ချက်မှတ်မဲ့ဥပဒေပြဋ္ဌာန်းပြီးပူတင်ကမီဒီယာကိုနှိမ်နှင်းနေတဲ့ဆွဲတဲ့ရင်ကိုတင်ဆက်ပေးကြပါရစေ။ယူကရိန်းကိုရုရှားကကျူးကျော်တိုက်ခိုက်မှုအားစစ်ပွဲလို့ခေါ်ရင်တော့2015နှစ်ချက်မှတ်မဲ့ဥပဒေပြဋ္ဌာန်းထားပြီးရုရှားသမ္မတဗလာဒီမာပူတင်ကမီဒီယာကိုနှိမ်နှင်းနေတယ်လို့သိရပါရစေ။ရုရှားမှာမီဒီယာတွေနှိမ်နှင်းခံရမှုတွေတစ်တော့ဟာလုပ်ငန်းလေပတ်မှုတားမြစ်ကန့်သက်ခံရတဲ့နောက်ဆုံးမီဒီယာဖြစ်လာပါရစေ။ ရုရှားမီဒီယာတွေအနေနဲ့ယူကရိန်းကိုကျူးကျော်တိုက်ခိုက်မှုနဲ့ပတ်သက်ပြီးဖော်ပြရမှာရုရှားရဲ့အရှိန်တွေပြောကြတာကလွယ်ပြီးဘာမှဖော်ပြခွင့်မရှိဘူးလို့သိရပါတယ်။ရုရှားကယူကရိန်းကိုမကျူးကျော်ခင်ယူကရိန်းမှာလူမျိုးရေးခွဲခြားမှုဖြစ်စေအောင်ဆောင်ရွက်ခဲ့ကြတယ်လို့ယူကရိန်းသတင်းတွေကဖော်ပြခဲ့ကြပါတယ်။မီဒီယာကိုနှိမ်နေနေတာအပြင်ရုရှားကတောင်းသားတွေကိုမှတ်မကန့်ကန့်ပြောဆိုတန်းအောင်ဆိုပြီးဆရာဆရာမတွေအတွက်လက်ညှိုးချက်တွေလည်းထုတ်ထားတယ်လို့သိရပါတယ်။ ရုရှားစစ်စင်ရေးနဲ့ပတ်သက်လို့မီဒီယာတွေကလွဲမှားတဲ့သတင်းတွေကိုဖော်ပြနေတယ်လို့လည်းရုရှားအရာရှိတွေကမှကြတဲ့ကံကပြောကြခဲ့ပါတယ်။ရုရှားမှာစစ်ပွဲဆန့်ကျင်ရေးဆန္ဒပြသူတွေဖမ်းခတ်နေရတယ်လို့အမီကိုကင်းတဲ့မီဒီယာတွေလည်းပိတ်ပင်ခံရရပါတယ်။ယူကရိန်းကိုကြီးကျောမှုနဲ့ပတ်သက်လို့သတင်းဖော်ပြရမှာရုရှားအရာရှိတွေပြောကြတာလည်းပဲဖော်ပြ goin ရှိပြီးကန့်သက်ထိန်ချုပ်မှုတွေများနေတာကြောင့်ရုရှားကိုစွန့်ခွာတဲ့မီဒီယာလုံငန်းတွေလည်းရှိနေပါတယ်။ မော်စကိုကတည်င်းတူလိုအမှတ်ယူထားတဲ့တည်င်းတွေကိုတမိတကဖြတ်ဝင်မဲ့ဆိုရင်2015နှစ်ချမှတ်နိုင်တဲ့ဥပဒေကြမ်းတရားကိုတမရဗလာဒီမာပူတင်ကတာကြနေမှာလက်မှတ်ရေးထိုးတည်ပြုခဲ့တာလေဖြစ်ပါရဲ့နောက်ဆုံးတည်င်းတပုတ်အနေနဲ့ဂျပန်ကရုရှားပေါ်နောက်ထပ်အေးအေးပိတ်ဆို့မှုတွေပြုလုပ်ကယင်းနဲ့တက်စင်ရီးပြည်စီးကိရိယာများတင်ပို့မှုကိုတားမြစ်တဲ့ဆွေးတည်င်းကိုတင်ဆက်ပေးကြပါရစေ ယူကရိန်းကိုကျူးကျော်တိုက်ခိုက်မှုကြောင့်ရုရှားနဲ့ဘီလာရုစ်ရာရှိတွေနဲ့အရေးပါသူနောက်ထပ်32ဦးရဲ့ပိုင်ဆိုင်မှုတွေကိုသိသိလိုက်ကြောင်းဂျပန်ဘဏ္ဍာရေးဝန်ကြီးဌာနကအင်ကာနိမှာကြေညာလိုက်ပါတယ်။ဂျပန်ကရယူပိတ်ဆို့တဲ့တွေမှာရုရှားသမ္မတဗလာဒီမာပူတင်ရဲ့အစိုးရရာရှိတွေလွှတ်တော်ဒုက္တာနဲ့ခြေချင်းညှာဒေတာခေါင်းဆောင်တို့လည်းပာဝင်သူလို့ရုရှားစုယနဲ့ဆက်ဆက်တဲ့လုပ်ငန်းတွေလည်းပာဝင်ပါတယ်။ဘီလာရုစ်စုယရာရှိတွေနဲ့စီးပွားရေးလုပ်ငန်းရှင်32ဦးပြင်ရုရှားနဲ့ဘီလာရုစ်ရှိ လုံငန်း၁၁ခုကိုလည်းဂျပန်ကအရေးယူပိတ်ဆို့မှုတွေပြုတ်လုသွားမှာဖြစ်ပါရဲအဆိုပါရေယွပိတ်ဆို့တဲ့ဆေးမှာပါဝင်သူတွေအနေနဲ့ငွေပေးချေမှုလုပ်မဲ့ဆိုရင်ဂျပန်အစိုးရကသဘောတူခွင့်ပြုမှလှုပ်ဆောင်နိုင်တော့မှာဖြစ်ပါရဲရုရှားတို့တင်ပို့မဲ့ရေနယ်တပ်ဆင်ရေးပစ္စည်းကိရိယာတွေကိုလည်းဂျပန်ကတားမြစ်လိုက်ပြီးဘီလာရုစ်စစ်တပ်တောင်းနိုင်တဲ့ဘီလာရုစ်တို့တင်ပို့မဲ့အထွေထွေသုံးပစ္စည်းတွေကိုလည်းတားမြစ်သွားမှာဖြစ်တယ်လို့ဂျပန်ပဏာရေးဝန်ကြီးဌာနကဆိုပါရဲ ဘီလာရုစ်တဲ့ရတဲ့ဖွင့်နေကောက်ဝဲဥကြီးဌာနရိုအတွက်ကုန်တင်ပို့မှုကိုလေဂျပန်ကတာမြင့်သွားမှလေဖြစ်ပါရဲ။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တရိဒါသရေမြာစူးစီးတင်ဆက်မှုစီစဉ်ကိုတင်းလာနေမှာတောက်ကြနေသည့်ညပိုင်းခေါနာရီကွဲချိန်မှတင်ဆက်ပေးနေပါရဲ။ကျေးဇူးတင်ပါတယ်